င်္ဂလာပါရှင်ညီမခုကတော့ဘေးဆက်ရဲ့ဝက်600ရှိရဲ့ body back power station လေးကို eco flow ကဝက်130ရှိရဲ့ solar panel နဲ့အဆန်းတင်းကြီးမှာဖြစ်ပါတယ်နော်ကိုကိုရဲ့ဝက်တရား30ရှိရဲ့ solar panel လေးပါခုပုံမှန်ဆိုရင်တော့ solar panel ရာအနေထားမှန်တယ်ဆိုလို့ရှိရင်ဒီကိုကိုကပေါ့အနေထားမှန်တယ်ဆိုလို့ရှိရင်ဝက်ရဲ့ 80% လောက်ကိုအားဝင်နေရှင်းဆိုတော့အနည်းငယ်တော့အနေထားမှန်ဖြစ်နေတော့စမ်းတော့သိကြည့်မယ်နော်ဟုတ်ကဲ့ဒီမှာဆိုရင်တော့68 69လောက်ကိုဝင်နေရရှင့်ပုံမှန်ဆိုရင်တော့ eco flow ဆိုလာ panel တွေကနေထားနေရောင်ထဲမှာထားတဲ့နေထားမှန်တယ်ဆိုလို့ရှိရင်သူ့ရဲ့ထွက်တဲ့ wet ရဲ့ 80% လောက်ဝင်နေရှင့်ဒါဆိုရင်တော့အခုဝင်နေက 80% နီးနီးလောက်ဝင်တယ်လို့ပဲပြောရမှာပါနော်ဟုတ်ပါညီမတို့ခါရတာကိုယ်သရှင်သိမ့်ကြသေးရမလို့သူက68 69လောက်ပဲဝင်တာပေါ့